မင်္ဂလာပါအခုတစ်ခါဗီဒီယိုလေးမှာတော့စန့်ကျင်ဘက်စကားလုံးတွေကိုအင်္ဂလိပ်လိုလေ့လာကြည့်အောင် answer အဖြေသူရဲ့စန့်ကျင်ဘက်စကားလုံးက question မေးခွန်း apart ကွဲကွာသည် together အတူတကွ argue သဘောမတူ agree သဘောတူတယ် arrest ဖမ်းဆီးတယ် free လွတ်လပ်သည် arrive ရောက်ရှိသည် depart ထွက်ခွာသည် awake နိုးနေသော sleep အိပ်ပျော်နေသော awful စိတ်ကျေနပ်စရာမကောင်းသော nice စိတ်ကျေနပ်စရာကောင်းသော back အနောက် in front of အရှေ့ backward အနောက်ဘက်သို့ forward အရှေ့ဘက်သို့ but ဆိုသော good ကောင်းသော bottom of top အပေါ် arrival ရောက်ရှိနေရာ departure ထွက်ခွာနေရာ artificial လူလုပ်ထားသော natural သဘာဝဖြစ်သော accent အပေါ် descent all asleep အိပ်ပျော်နေသော awake နိုးနေသော attack တိုက်ခိုက်သည် defend ခုခံသည် autumn ဆောင်းဦး spring နွေဦး boy ကောင်လေး girl ကောင်မလေး brave တတိရှိသော cowardly ကြောက်ရွံ့သော break ကျိုးပြတ်သည် fix ပြင်သည် broad ကျယ်ပြန့်သော narrow ကျဉ်းမြောင်းသော careful ဂရုစိုက်သော careless
careless ဂရုမစိုက်သောဂရုမစိုက်သော catch catch ဖမ်းမိသည်ဖမ်းမိသည် miss miss လွတ်သွားသည်လွတ်သွားသည်ဟုတ်ကဲ့ပါဒီနေ့ဗီဒီယိုလေးကနေမသိတဲ့စကားလုံးတွေကိုတစ်ခုခုရသွားမယ်လို့ထင်ပါတယ်နောက်ထပ်ဗီဒီယိုလေးမှာပြန်လည်ဆုံတွေ့ရအောင်ပါ